each other hands as we seem to understand the urgency. ဒီသမားခုနှစ်ရက်နေက online မှာဖြန့်ခဲ့တဲ့ I'm sorry ဆိုတဲ့ single တချင်လေးမထွက်ရှိခင်ကျွန်ညာအတွက်ရိုက်ကူးထားတဲ့ cover photo နဲ့ပတ်သက်လို့ဝေဖန်မှုတွေခံခဲ့ရပါတယ် I'm sorry တချင်တဲ့အတွက်ကျွန်ညာထားတဲ့ဓာတ်ပုံမှာအမုန်းဝတ်ထားတဲ့ဝတ်စားဆင်မှုနဲ့ပတ်သက်ပြီးပရိသတ်တချို့က internet ဆာမျက်နှာတွေမှာဝေဖန်ခဲ့ကြတာပါအမြဲလိုလိုဝတ်စားဆင်မှုနဲ့ပတ်သက်ပြီးဝေဖန်ခံနေရတဲ့အမုန်းဟာသူ့ပေါ်ဝေဖန်သူတွေကိုဘယ်လိုမြင်လဲဆိုတာကိုအခုလိုပဲပြောပြခဲ့ပါတယ်အမောနဲ့တူပါဟို Facebook social media app တွေမှာလည်းဟိုပုံတပုံတန်းလို့ရှိရင်ဟိုဘယ်ပြောမလဲအဲဘယ်ပြောမလဲအနေအေးဆေးပုံဆိုလို့ရှိရင်ဘယ်လိုပြောမလဲအားလုံးငြိမ်ကြဘာမှမပြောဒါပေမဲ့တခခုများနည်းနည်းဟိုတို့တော့ true sense လေးလို့တို့ထင်လို့ရှိရင်အဲ့မှာဘယ်ကမှမသိရလူတွေထွက်လာပြီးတော့မှပေါ့နော်အားပါတွေပြောကြတာပေါ့နော်ချွတ်ချာလို့ဆိုလို့ရှိရင်လည်းဟိုတင်တဲ့ဆိုလို့ရှိရင်မခံနိုင်ကြဘူးဒါပေမဲ့အမောကျတော့ဟို comments ကို comment လုပ်မဲ့တော့ထားရတယ်အကောင်းနာကြီးပဲပြောလို့လည်းအမောထိုင်မြောက်လို့မရဘူးအဲ့တော့ဆိုးရိုက်တွန်းလို့လည်းအမောစိတ်နဲ့ကြလို့မရဘူးပေါ့နော်အဲ့တော့အမောဒီကနှိမ်အောင်အမောကိုကိုထိန်းထားတဲ့စိတ်ကိုပြီးရင်လုပ်ရရှိတာအမောလုပ်တယ်အဲအမောလုပ်ခြံတဲ့အရာတွေကိုပေါ့နော်အမောစူးစမ်းပြီးတော့မှပဲအမောလုပ်တယ်ဟိုတိတ်ပြီးတော့မှလူတွေအရင်ပြောတာတွေမထိုင်ပြီးတော့မှဟိုမစမ်းစားနေဘူးပေါ့နော်ဘာလို့ဆိုတော့အမောကိုချစ်တဲ့ပြည်သက်တွေရှိရယ်ဘယ်ပြောမလဲအဆိုးမြင်ဝါတွေရှိတဲ့ comment တွေကိုကြည့်ပြီးတော့မှပေါ့နော်ဟိုစိတ်ကြနေဖို့အတွက်မှမအချိန်မရှိဘာလို့ဆိုတော့အမောအားပေးနေပြည်သက်တွေအမောလုပ်အများကြီးလုပ်ရအောင်မှမလို့ပေါ့နော်အဲ့တော့အမောကတော့အဆိုးပဲပြောကောင်းပြီးတော့ပါအားလုံးကိုအမော comment လုပ်ပေးတော့ထားတယ်ပြီးတော့အမောရဲ့ Facebook page ပဲပြည်သက် social media ပဲပြည်သက် like လုပ်ထားပြီးတော့အမောရဲ့ပုံတွေကို follow လုပ်ပြီးတော့အမောရဲ့တူပါ activities ကိုအားပေးနေတဲ့အမောကပြည်သက်လူတွေသတ်မှတ်ပါတယ် I'm sorry cover photo ha တမင်တကာရွယ်ပြည့်ရိုက်တာမျိုးမဟုတ်ပဲ People Magazine အတွက်ရိုက်ရင် cover photo ကိုသုံးလိုက်တာဖြစ်တယ်လို့ဘေဘုတ်ကျွန်ညာတွေမှာတောင်းဒီတက်ပုံပါပဲလို့လဲဆိုပါတယ် I'm sorry cover photo ကအမော People Magazine ရိုက်ရင်လည်းအမေဖြစ်သွားတာအဲ့ပုံတွေက People Magazine မှာလည်းအပါပါတယ်ဟို November လတုန်းက People Magazine တဲ့ပုံလေးပေါ့အဲ့ထဲကနေမှအမောအနေနဲ့တက်ပုံရရင်အမော I'm sorry ဘာခါရတဲ့ကောချန်နယ်လို့အဲ့ဒီဥစားလေးမျိုးဖြစ်တယ်ပြီးတော့ဒီဘက်ကလည်းအဲ့ဒီဥစားသဘောကြတော့သူတို့ကလည်းထည့်ပြီးတော့မစာအုပ်မှာသုံးထားတယ်ပေါ့နော်အဲကန်ဆူကိုဟိုက်ထားပါဟိုဘာ black and white photography ကန်ဆူကိုသူရိုက်ထားပြီးတော့အမောကိုတိုင်း billboard လည်းအဲ့ပဲမွန်တင်ထားပါတယ် I'm sorry now you need me chain now not on my see can la me la I'm sorry now go အမောရဲ့အခု fresh နေတဲ့ I'm sorry ဆိုတဲ့သချင်းကိုမြန်မာ music store ကနေ download ဆွဲပြီးဝယ်ယူနိုင်သလို internet လူမှုကွန်ရက်စာမျက်နှာတစ်ခုပေါ်မှာဒီသချင်းရဲ့ music video ကိုလည်းတင်ပေးခဲ့တာကြောင့်ဒီသချင်းကို mp3 နဲ့လည်းနားထောင်နိုင်သလို video လည်းကြည့်လို့ရအောင်လုပ်ပေးခဲ့တာပါလို့အမွန်ကဆိုပါတယ်အမွန်ရဲ့ I'm sorry single music video ကိုတော့ FG Entertainment ကတာဝန်ယူရိုက်ကူးပေးထားတာပါ I'm sorry ဆိုတဲ့သချင်းဟာအမွန်ကိုယ်တိုင်ရေးထားတဲ့ကိုပိုင်တန်ဆင်သချင်းတစ်ပုဒ်လည်းဖြစ်ပါတယ်အဲ့တော့ဒီ I'm sorry ဆိုပြပုံကတော့အမို့လို့ရှင်ရရင်နဲ့အဲ့ကလာမှာမဟုတ်ချစ်တော်များကြီးဖြစ်တယ်။လမ်းသွားရင်နဲ့ပြီးသွားရင်နဲ့ပေါ့နော်။အဲ့တော့အဲ့ဒီဟာဒီပုတ်ပေါ့ I'm sorry ရ။အဲ့တော့ရှင်ရပြီးသွားတဲ့ခါမှာ recording ပြန်ဝင်တော့ဒီ silly ရအရင်ဆုံးအမို့ recording ကိုဖြစ်တယ်။အဲ့ပြီးတော့အမွေရမောင်လေးကိုယ်တိုင်လည်းဝင်ပြီးတော့ထားပြီးရဲ့။အမို့မှာမောင်၃အောင်ရှိရတဲ့အောင်။မောင်လေးနှစ်ယောက်ကတော့ဒီတင်းကိုဝင်ပြီးတော့မှ guitarist နှစ်ယောက်ပါ။သူတို့ကဝင်ပြီးထားပြီးရဲ့။သူတို့ band name ကဇန်နက်လို့ခေါ်တယ်။သူတို့ဘယ်နဲ့အမွေနဲ့အမတ်တည်းက pause လုံးစပြီးတော့မှလုပ်ဖြစ်တဲ့အချင်းကိုလည်းပြောပြပါမယ်။